ကွန်မြူနတီပါတီဗဟိုကော်မတီနိုင်ငံရေးပြည်သူအဖွဲ့ဝင်နိုင်ငံသားဝင်ကြီးဝန်ကြီးတီပြင်သစ်နိုင်ငံသားဝင်ကြီးကက်သရင်းကိုလိုနာနဲ့တယ်လီဖုန်းကနေတဆင့်ဆက်သွယ်ဆွေးနွေးခဲ့ပါတယ်။အဲလိုဆက်သွယ်ဆွေးနွေးရရင်ဝန်ကြီးကယခုနှစ်စံပိုင်းကစပြီးတရုတ်ပြင်သစ်ဆက်ဆံရေးတီကောင်းမွန်စွာဖွံ့ဖြိုးတိုးတက်သည့်အရှိန်အဟုန်ကိုထိန်းထားခဲ့ကြောင်းပြောကြားခဲ့ပါတယ်။ဧပြီလကသမရမက်ခရွန်ရဲ့ဒီယုံနိုင်ငံအလဲဘက်ဖြစ်စဉ်သည်အပြည့်အဝအောင်မြင်ခဲ့ပြီးနိုင်ငံကောင်းဆောင်များအနေနဲ့လက်ရှိသောမဟာဗျူဟာနှိမ့်နှိုင်းဆွေးနွေးမှုများပြုလုပ်ခဲ့ရာနိုင်ငံဆက်ဆံရေးဖွံ့ဖြိုးတိုးတက်ရန်အနာဂတ်အစီအစဉ်ကိုရေးဆွဲခဲ့ကြောင်းလာမယ့်နှစ်သည်နိုင်ငံတနမန်ဆက်ဆံရေးထူထောင်သည့်260ပြည့်ဖြစ်သလိုတရုတ်ပြင်သစ်ယဉ်ကျေးမှုခီးသွားနှစ်နဲ့ပဲရစ်ရဲ့အိုလံပစ်နှစ်လည်းဖြစ်ကြောင်းယခုလိုအခွင့်အခါကောင်းနဲ့တရုတ်နိုင်ငံသည်နိုင်ငံကောင်းဆောင်များရဲ့သဘောတူညီချက်များကိုအကောင့်ထည့်ဖော်ဆောင်ရန်ကနားဆောင်အလွာဆောင်ဆက်ဆံရေးကိုလောဆောင်ပြန်လဲစတင်ရန်ကာယောဂရင်ထိခိုက်ခဲ့သည့်ဆုံးရှုံးမှုများကိုပြန်လဲခြေစီရန်တရုတ်ပြင်သစ်ဗတ်ဆောင်မဟာဗျူဟာမြောက်မိဖက်ဆက်ဆံရေးအဆင့်တက်သို့ရောက်ရှိစေရန်တွန်းအားပေးဆောင်ရွက်သွားလိုကြောင်းဝန်ကြီးကပြောကြားခဲ့ပါသည်ကက်သရင်းကိုလိုနာကတရုတ်နိုင်ငံတွင်မကြာမီကာလကရေဘေးအန္တရာယ်ဖြစ်ပွားခဲ့တဲ့အပေါ်စည်ရင်းစေတနာအမှန်နဲ့နှစ်သိမ့်အားပေးလိုကြောင်းပြောကြားခဲ့သလိုပြင်သစ်နိုင်ငံအနေနဲ့ပြင်သစ်တရုတ်ချစ်ကြည်ရေးကိုတံပိုးထားကြောင်းနိုင်ငံကောင်းဆောင်များရရှိပြီးတော့အရေးကြီးသဘောတူညီချက်များကိုအထူးအလေးထားပါကြောင်းနိုင်ငံတနမန်ဆက်ဆံရေးထူထောင်သည့်260ပြည့်အခွင့်အခါကောင်းနဲ့ကနားဆောင်လက်တွေ့ပူးပေါင်းဆောင်ရွက်မှုများကိုနှက်ဆိုင်စွာဆောင်ရွက်သွားပြီးအပြန်အလှန်အကျိုးဖြစ်ထွန်းတော့ပုံအကျိုးရှိသောနှစ်ဖက်ဆက်ဆံရေးကိုတည်ဆောက်သွားလိုကြောင်းဥရောပတရုတ်ဆက်ဆံရေးပုံမှန်ကြီးမားသောဖွံ့ဖြိုးတိုးတက်မှုရရှိအောင်တွန်းအားပေးပြီးနိုင်ငံတကာပြည်ထောင်အေးချမ်းရေးအတွက်အကျိုးဆောင်သွားလိုကြောင်းပြောကြားခဲ့ပါတယ်ရှင်